patan sa phit ba wan lat phit ba no patan chauk de long sa wei wa no lay tong gao a thit do a mat sa ya no wan lat ba တူလက်ဖြစ်သွားရင်တော့အထစ်တို့အမှတ်တက်သွားပြီဗျာနော်တူလက်ပါဗျာနော်ကျော်ကြီးကျေးမချိတော့ဘူးဗျာနော်ဟိုဘက်ကစောစောကွာထစ်တို့ကလုတ်ပြတာဆိုဒီပွဲစဉ်ကတော့လုံးဝကျေးမချိတော့ပါဗျာနော်အတန်တို့ဘက်ကမရှိတော့ဘူးလက်တူပါဗျာကောင်းပါနော်ပတန်ချုပ်တလုံးပတ်ဝိုင်းနော်1 2ပါဗျာနော်ပတန်တို့အမှတ်စရပြီဗျာနော်ကိုလင်းထိုက်ရေဟုတ်ကဲ့ဗျာဒူဝမ်းပါဗျာနော်ဒူဝမ်းပါဗျာ1 2ပါတချိုးတို့စားပြပါဗျာနော်1 2ပါတူဝမ်းမှာဘယ်လာရင်အထစ်တို့စားပြပါဗျာနော်ဟုတ်တယ်ကိုမခန့်ရေးဘယ်လာရင်ကောင်းတယ်ဗျာတူဝမ်းတူပါပတ်တန်စားပြပါတူအော်ဖြစ်သွားပြီနော်ပတ်တန်တို့အမတ်တက်သွားပြီနော်ဒူအော်ပါ3 2ဖြစ်သွားပါပြီပတန်တို့အမှတ်တက်လာပြီနော်3 2ပါဗျာနော်ကောင်းပါတယ်ပတန်စပစ်တင်နဲ့လိုက်ထားနော်3 2ပါ4 2ဖြစ်သွားပါပြီပတန်တို့အမှတ်တက်သွားပါပြီနော်ဒီပွဲစဉ်ကတော့ပတန်တို့ဘက်မှာကျေးရမရှိတဲ့ပွဲမှာပတ္တန်တို့လောက်ပြမဲ့ပုံစံမှာတော့မြင်နေရပြီနော် 4 2ပါဗျာ2 4ပါ2 4ပါ3 4ပါဗျာနော်အထစ်ဗင်လာတယ်အမှတ်တက်လာပြီနော် 3 4ပါနော်ဝမ်းလေးကိုစိုးရင4 3ပါဗျာနော်တချိုးကောင်းပါတယ်ဗျာနော်4 3ပါဗျာနော်3 4ပါဗျာနော်ဗင်လာတဲ့ကလည်း9ပေပိုက်ကိုပုတ်ထားတာကျွတ်တယ်ဗျာနော် 4 3ပါ3 4ပါ4 3ပါပတ်တန်တို့စပစ်ပါ5 3ဖြစ်သွားပြီဗျပတ်တန်တို့အမှတ်ထွက်လာပြီနော်ပတ်တန်နဲ့အတန်ထွက်လာပြီနော်5 3ပါနော်မိုးမအောင်ဗျနော်ဒီဘက်ကကြောက်ကိုလင်းတက်ဦးဒီဘက်ကကြောက်နည်းနည်းလေးဟိုဒီကအမှောင်တန်းတယ်ဗျနော်ဒီဘက်ကလွှင့်အလင်းမကြောက်ဟိုဘက်မှလည်းလွှင့်နေလို့များနေလို့ဗျနော်အဲ့ကြောင့်မို့ဟိုကတက်ဝင်ပါပါတလုံးအချက်ကိုဖြုတ်ချင်းပတ်သွားပြီနော်ကောင်းပါနော်4 5ဖြစ်သွားပြီနော်အထစ်ပင်လာတဲ့လေးမှတ်တချိုးပတ်တန်ငါမှတ်ပါ5 all ဖြစ်သွားပါပြီဒင်လာတဲ့အထစ်ငါပတ်တချိုးပတ်တန်ငါမှတ်ပါနော်ငါမှတ်တူပါပြီနော်
fight over fight over bian lo ya de ku sit fight ဖြစ်သွားပါပြီပတန်တို့အပတ်တက်သွားပြီเนาะ sit fight ပါ fight sit ပါဟောဆရာလေးနားလိုက်တာဟုတ်ကဲ့ဟုတ်ကဲ့ကိုလင်းတဲ့ကြီးပတန်တော့ sit ပါဟောဆရာလေးနားလိုက်တာဟုတ်ကဲ့ဟုတ်ကဲ့ကိုလင်းတဲ့ကြီးပတန်တော့ sit ပါဟောဆရာလေးပြန်လဲအနိုင်ယူရမလားစောင့်ကြည့်ရမယ်တော့ဆေဗန်ဖိုက်ဖြစ်သွားရင်တော့တချို့ပတ်တာမှတ်တက်သွားရင်တော့ကောင်းပါလေအားနေသူတော့အားပေးကြရနော်ဒီကပြိတ္တရီကွင်းတဲ့ပြိတ္တတော်ကြီးကိုချီးကျူးဖို့ကောင်းပါလေနော်ဆေဗန်ဖိုက်ဖြစ်သွားပြီနော်တချို့ပတ်တန်ခေါက်တို့ငါမှတ်ပါအေးဖိုက်ဖြစ်သွားပါပြီနော်ပတ်တန်ဘယ်လာရင်ပတ်တန်သကြောက၈မှတ်ဘယ်လာရင်အာထစ်ကတော့၅မှတ်ပဲပြန်နော်ဘာစက်ဖြစ်မလဲဆိုစောင့်ကြည့်ရမယ်နော်ပွဲကတော့လုံးဝတော်တော်ကောင်းနေပါရဲ့နော်အေးဖိုက်ပါပထမပွဲစဉ်ကတော့လိတ်သုံးတော့အာထစ်ပင်လာနေနိုင်တယ်နော်ဒုတိယပွဲကတော့သူတို့ပတ်တန်တို့ကအရှိရပြေးနေပြီနော်၈မှတ်ဘယ်လာရင်အာထစ်တို့က၅မှတ်ပဲနော်ကဲဆက်လက်စီမျောကြရအောင်နော်58ပါ58ပါဗျာเนาะ85ပါတော့ပတန်တော့နည်းနည်းလုံးဝပတန်ကလည်းတက်ကြွနေတယ်ဒီပွဲစဉ်ကြည့်ရတော့58ပါဗျာเนาะစစ်အိတ်ပါဗျာနော်အထစ်ပင်လာတယ်တို့ပတ်တန်ချင်းထောင်အမားတစ်စက်အမှတ်တက်သွားပြန်နော်စစ်အိတ်ပါဗျာနော78ဖြစ်သွားပါပြီเนาะဒီလာတယ်တို့အမှတ်တက်သွားပါပြီ78ပါပြီเนาะဟွာတီရဲ့ခွင်ပါတလုံးတော့ပေါက်သွားပြန်ပြီเนาะ8 off ဖြစ်သွားပြီเนาะပိုက်ချောက်ပြီးတော့ကောင်းပါတယ်เนาะ8 off အမှတ်တူပါပြီเนาะ10မှတ်တူပါပြီကောင်းပါလေ98ဖြစ်သွားရင်တော့ဘင်လာနေတို့အမှတ်ထက်သွားပါပြီ98ပါဗျာ98ပါ98ကေပေးလေးလိုက်ရင်ရှင်းနေတဲ့ကုညီပေးပါဗျာနော်ပွဲကောင်းလေးမလို့ပါနော်98ပါဗျာနော်ဘွားတိတို့ကိုမတ်တကြိုးပတ်တန်10မှတ်ပါ89မှာပတ်တန်တို့စပစ်ပြန်ရပြီနော်ကြားတယ်တော့ရဘုံမီးကြီးပေါ်တိုင်းနိုင်8ပါဘင်လာဒင်အာထစ်တို့စပစ်ပါမယ်နော်ဘာသာစကားရများတယ်ဗျာနော်ဘင်လာဒင်တို့ပြောတာထူးဆန်းတယ်ဗျာအဲ့နိုင်ပါဟယ်လိုတေးတန်းတို့အေးပြီးရောပြီးရောเออผิดซะแล้วอยู่เนาะปัตตันเนาะอำแตกตัวอยู่เนาะเบลาเดนไปตัวไอ้อลอมาเนี่ยสิอำแตกตัวไปเนาะ9ออผิดตัวไปเนาะก็มาเนาะปัตตันเนี่ยตะโจเนี่ยลงอ่ะชูซาไปไต่ค่ายเนี่ยตุ้ยอ่ะเว้ยเนาะตรุก็เลยก้าวมาเนาะ9ออำแตกตัวไปเนาะ
9 over ဒေလာတဲ့အားစစ်စားပစ်ပါပထမပွဲအားထစ်တို့နိုင်တာနော်ကိုအားထစ်တို့ဒေလာတဲ့တို့နိုင်တာပါတယ်ဟုတ်ပါတယ်အေးပါလာတယ်လက်နိုင်ဖြစ်သွားပြီနော်အားထစ်ဘင်လာတဲ့တော့အမှတ်တက်လာရင်တော့လက်နိုင်ပါလက်နိုင်ပါဗျာနော်လက်နိုင်ပါနိုင်လက်ပါနိုင်လက်ပါဗျာနော်လက်နိုင်ပါနော်ဘင်လာရင်လည်းကောင်းလို့နဲ့ဗျာနော်ခဏပေးပိုက်ကိုလုံးဝကျွတ်တယ်ဗျာနော်ရိုက်ထားတယ်လက်နိုင်ကောင်းပါနော်တချိုးလေးကလည်း9လက်ပါဗျ9တက်ပါဘာလဲလက်9ပါဗျနော်ကောင်းပါတယ်ပင်လာတဲ့ပုတ်ရှင်းတယ်ပထမပွဲကပြည့်ပြောင်းရေး ग्वा ထစ်တို့နိုင်တာကိုနိုင်ဆိုပထမပွဲ ग्वा ထစ်တို့နိုင်လာပါတယ်နော်အမီအမီနိုင်လက်ပါနော်ပြင်လာတဲ့အပိုင်လုံးဖိုက်တိုးသွားပြန်ပြန်နော်ဒီတော့အမှတ်တက်တင်တယ်လို့ကျွန်တော်တို့မြင်မိတယ်နော်မတက်ဘူးပြပတန်တို့စားပြပြင်ရပါဘီနိုင်လက်ပါကောင်းပါတယ်တချိုးရဲ့ကောင်းပါရနော်လက်အောအမှတ်တူပါဗျာနော်တချိုးတို့အမှတ်တက်လာပြီလက်အောပါဗျာနော်ကိုလင်းတက်ပြန်သွားပြီကြောက်ကြောက်လက်အောပါဗျာနော်ဘယ်လာတယ်တို့စပစ်ပြင်ရပါဘူးလဲပါလက်ပါပဲနော်ကိုအထစ်တို့ဘင်လာတွေတို့အမှတ်တက်သွားပြီနော်လဲပါလက်ဖြစ်သွားပါပြီနော်လဲပါလက်ပါလဲပါလက်ပါပဲတွဲလက်ဖြစ်သွားပါပြီနော်ဘင်လာတွေတို့အမှတ်တက်သွားပါပြီတွဲလက်ပါဗျာနော်တွဲလက်ပါတွဲလက်ပါဗျာနော်လက်တွဲပါတွဲလက်ပါဗျာနော်ဘယ်လာရင်တော့စပစ်ပြင်ရပါပြီပါတီတို့တိုင်အောင်နားခေါ်တာနော်ရိုးလိုက်ဝင်လစ်ပွားတယ်ဟုတ်ကဲ့တွဲလက်ပါနော်အာတစ်ဘင်လာနဲ့12မှတ်တကြိုးပတ်တန်10မှတ်ဒီနေ့မှာတော့လာကြည့်ကြ39ခုလာကြည့်ရရှင်ဝါသနာရှင်ပြိတ္တတွေလုံးဝဒူးနဲ့ထိန်နေတယ်နော်အပြည့်ပဲဗျာကွင်းပြည့်ကွင်းဆက်နေတယ်နော်ဟောလက်ဖြစ်သွားပါပြီအာတစ်ဘင်လာနဲ့ကမင်းဆာလက်မကိုစရပါပြီနော်ဟောလက်ပါဗျာဘင်လာနဲ့ကောင်းတယ်ဟုတ်
刚一讲起来好不变，接着吧讲起来，不问呢阿伯也好不变，好不变就来咯。在那里阿姐十多码，他九八的三码八变。Why left it by no? I think Benarin, Benjamago, Jawa, no, why left by Patanya Chetonia, Dinamaro, and then Marion and Yania, two years, no? Why left it by no? Pusole, quarter to nine, I have a bono. I would do the other point left in here. Left why, ma? Left why, ma? Champagne quarry, we check the Gambalino, how we get.Point the babiano. Okay, Penariero. Lap Wima. Lap Wima, Beno. One point, ma. But then, no, ma. That be no one point, ma. Hey, me. How dare you? One, 11 ma, no. What to do, sabi ba? Kui me, don't go in young, lam yaula. One, 11 ma.比赛嘛喏，三阿妹，三三阿妹，三阿妹嘞，我听说那不会变，不会看那别的，不然就那牙齿坏掉。接住这嘛，别喏。